အားလုံးပဲမင်္ဂလာပါဒီနေ့ကတော့ကျွန်တော် runner element အကြောင်းလေးပဲဖြစ်ပါတယ်အဲ့တော့ runner element ကကျွန်တော်တို့ဒီမှာပဲရှိတာပါနော် vray accept data ထဲမှာပဲ runner element မှာဘာတွေရှိလဲဆိုရင်သူက background ရှိမယ် band noise တွေband normal တွေရှိမယ်ပြီးရင် diffuse matte တွေရှိမှာအဲ့တော့ဒီထဲမှာသူအဆုံးရှိတယ်အဲ့ဒါတွေကဘာကိုပြောချင်တာလဲဆိုကျွန်တော်တို့ runner ချပြီးတဲ့အချိန်ကျရင် compositing ပြန်လုပ်ပေးရတယ်ဒါပေမဲ့ RGB channel ကတော့ compositing အားလုံးလုပ်ထားတဲ့ဟာပါဘာတွေလဲဆိုတော့ reflection ဖြစ်တဲ့ကောင်တွေအကုန်လုံးပေါ့ဒီမှာ light တွေပါတယ်အကုန်လုံးပုံတစ်ခုတည်းမှာတစ်စုတစ်စည်းတည်းပြတဲ့သဘောပါအဲ့တော့ကျွန်တော်တို့က Photoshop မှာပြန်သုံးတဲ့အခါကျရင်ဒီပုံတွေကိုပြန်ခွဲထွက်ဒီမှာအလင်းနဲ့နေဆိုရင်အလင်းချိန်မယ်သူတလီယာချင်းလေးပေါ့အခုဆိုဥပမာ lightning layer ပေါ့ lightning layer မှာနော် lightning layer ဆိုရင်သူ lightning ပဲမြင်ရတယ်ဒီကျန်တဲ့ဟာတွေမှာ reflection တွေဘာမှမထားသူတို့လုံးဝအလင်းပဲမြင်ရတဲ့ layer ဒီလို layer မျိုးမှာဆိုရင်ကျွန်တော်တို့က Photoshop မှာပြန်ပြီးတော့အလင်းတွေတင်နေတာပဲဖြစ်ဖြစ်ဒီအလင်းတွေ hue နဲ့ saturation နဲ့ပေါင်းပြီးတော့ပဲအရောင်တွေပြောင်းနေတာပဲဖြစ်ဖြစ် Photoshop မှာပြောင်းမယ်ဆို layer တစ်ခုတည်းပေးလိုက်တော့ပို့ပြီးလွယ်ကူသွားတယ်အဲ့တော့ runner element ရဲ့သဘောတရားက layer တွေကိုခွဲထုတ်တဲ့သဘောပဲဘယ်ကနေခွဲထုတ်လဲဆိုကျွန်တော် RGB channel ကနေခွဲထုတ်တာဒီမှာ lightning layer ရှိမယ်ဒီမှာဆိုရင်ကျွန်တော် alpha layer ရှိမယ် alpha layer ကတော့ကျွန်တော်တို့ဒီ object တွေဆိုရင်တော့အဖြူပေါ့ဒါ background ကတော့သူကအမဲဒါပဲကျွန်တော်မှဒီမှာကမှန်နေမှာကျွန်တော်မဖောက်ခဲ့တော့ဒီ background ကအမဲကိုသူမပြတာเนาะတကယ်လို့ H3 ရဲ့မှာချမယ်ဆိုရင်တော့ RGB alpha channel ပြတယ်ပြီးရင် band normal ဆိုလည်းအတိုင်းပဲကျွန်တော်ခွဲထုတ်မှာပေါ့တစ်ခုချင်းစီ refraction ဆိုလည်း refraction ပေါ့ကျွန်တော်ရိုင်ညွှန်းနဲ့မှန်နေပါဒီမှာသူပြန်ခွဲထုတ်တယ်ဒီ noiser ဆိုလည်းဒီ noise တက်တဲ့ကောင်လေးတွေသူတက် layer ထားပေးတယ်ဒီ noiser ကိုပြီးရင်ကျွန်တော်တို့ reflection layer ရှိမယ် reflection ဆိုလည်း reflection layer လည်းအကုန် reflection ပြန်တဲ့ကောင်တွေအကုန်လုံးတက် layer ခွဲထုတ်ပေးတယ်အဲ့တော့ပြောဒီကောင်ရဲ့အနှစ်ချုပ်ကတော့ runner element အနှစ်ချုပ်ကတော့ RGB channel ကနေမှအားလုံးကိုပြန်ပြီးခွဲထုတ်ပေးတာဘာလို့ခွဲထုတ်ပေးလဲ compositing လုပ်တဲ့အချိန်မှာ Photoshop မှာကင်တွဲအောင်အဆင်ပြေအောင်လို့ခွဲထုတ်ပေးအဲ့တော့ runner element sorry runner ID က color လေးတင် Photoshop မှာကျွန်တော်ဒါလေး selection သူအယောင်လေးနဲ့ခွဲထား selection ပေးရတာပိုလွယ်တယ်ဒါကြောင့်သူက runner ID ဆိုပြီးထွက်တာဒါကြောင့်ကျွန်တော်နောက်တစ်ခုရှိတာက material ID color တို့ material ID number တို့လည်းရှိတယ်ဒါပေမဲ့ color ရွေးလို့လည်းရပါတယ်ကျွန်တော် color နဲ့ပဲ selection ပေးရတာဆိုတော့ဒီ color နဲ့တင်အဆင်ပြေတယ်အဲ့တော့ကျွန်တော်ဒီမှာ material color လည်းရှိမယ်material ID number လည်းရှိတယ်ကျွန်တော် color ရေးလို့လည်းရတယ်ဆို color လေးသူကလည်းသူခွဲပြတာဒါပေမဲ့ runner ID ကကျတော့ runner ချပြီးသူကဆို ID ကခွဲသွားတာဒါပေမဲ့ဆိုပစ္စည်းမတူ object မတူတဲ့ဟာတွေကိုသူက selection တစ်ခုsorry အယောင်တစ်မျိုးချင်းစီခွဲထုတ်ပေးလိုက်တာဒါ runner ID သုံးလဲရတယ်ဒါမှမဟုတ် runner ID မသုံးကျင်ပဲနဲ့ကျွန်တော်တို့ material ID color သုံးကျင်တယ်ဆိုရင်လည်းရတယ် material ID color သုံးကျင်ဆိုဥပမာကျွန်တော်တို့ဒီမှာပေါ့ RGB channel မှာဆိုဒီကောင် floor က material တစ်ခုဒီကောင် material တစ်ခုအဲ့လို material နှစ်ခုအမျိုးကွဲသွားမယ်ဆိုရင်အယောင်မတူတော့ဘူးအဲ့လိုမျိုးပါဒါ runner ID ကချပေးတဲ့ဟာကြတော့သူကနေရာမတူတာနဲ့တင်နည်းနည်း color ပါပြောင်းသွားကျွန်တော်ဒီမှာဒီ material ဒီ material အတူတူပဲထားရတာဒါပေမဲ့အယောင်ချင်းမတူတော့ဘူးဒါ material ID color မှာတော့အဲ့လိုမဟုတ်ဘူးကျွန်တော်တို့ဥပမာအခုဆို color 1 ကဒီအဖြူဆိုတော့ဒီနားကောင်လေးနော်ဒီနားကောင်လေးတွေကိုကျွန်တော် ID material ID ထည့်လိုက်လို့ရတယ် material ID မှာ number လည်းပါတယ်သူက color လည်းပါတယ် color ကိုကြိုက်တဲ့ပုံစံကိုကြိုက်တဲ့ဥစ္စာပေးလို့ရတယ်ဒါ rendering ချမှသာဒီ color ပေါ်မှာနော်ဒီထဲမှာလုံးဝမပေါ်ဘူး ID number လည်းကိုကြိုက်တဲ့ဥစ္စာပေးလို့ရတယ်ဒါက vray file မှာသာ customize လုပ်လို့ရတာကျွန်တော်တို့ vray 4မှာတော့ဒါတွေမရှိဘူးစက်က generate လုပ်ပေးတဲ့ဟာတွေပြီးရင် specular channel ဒီတိုင်းပဲသူဖြစ်မဲ့ specular ပေါ့ specular layer လေးကိုသူခွဲထုတ်ပေးတယ်နောက်တစ်ခုအနေနဲ့ sam light ဆိုလဲ sam light နဲ့ဝင်မဲ့ဟာ sam light ကြောင့်လင်းတဲ့ဟာလေးပဲသူခွဲထုတ်ပေးတယ်ပြီးရင်ကျွန်တော် dome light ထပ်ရှိတာဆိုတော့ dome light ကြောင့်လင်းတဲ့အလင်းကိုသူထုတ်ပေးတယ်အဲ့ lightning channel တွေအများကြီးထွက်တယ်ပေါ့ဒါကြောင့်ကျွန်တော်တို့တွေအများကြီးလုပ်လို့ရတယ်nice level ကတော့တသေးလေးတွေပဲတိတ်ပြီးတော့မထွက်ပါဘူးအဲ့တော့ RGB ပဲယူကြအောင်เนาะပြီးရင်ကျွန်တော်တို့ဒီမှာ file ထဲမှာပါ save တာပါ
save current channel ကတော့ဒါကို save တာပါ save or image channel to separate file ကြတော့ဒီ file တွေအားလုံးမှာကျွန်တော်တို့ဒီမှာ layer တွေအများကြီးရှိအောင် separate တစ်ခုချင်းစီလိုက်ပြီးတော့ save ပေးတာအဲကျွန်တော် save နှိပ်လိုက်မှာဆိုပါစို့ကျွန်တော်တို့ folder လေးတစ်ခုထပ်ပေးရမယ် sorry folder မဟုတ် file လမ်းကြောင့်ကျွန်တော် runner photo မှာဖွင့်တယ်ပြီးရင်ကိုကြိုက်တဲ့နာမည်လေးတစ်ခုပေးလိုက်ပါကျွန်တော်က diff နဲ့ save တာများတယ်နော်အဲ့တော့ကျွန်တော်အခု day ပေါ့ဥပမာ day ရိုက်လိုက်မယ်ဆိုပါစို့သူ့နာမည်အရှိမှကြာတာဒါပေမဲ့ channel name ကအနောက်မှာကြာတယ် alpha တို့ background တို့ back normal တို့ denoiser တို့ diffuse တို့effect result တို့အကုန်လုံးအနောက်မှာပဲကြာတာအဲ့တော့ကိုက day 1 interior လို့ပဲရိုက်ဘာလို့ပဲရိုက်ကိုရဲ့ photo ရဲ့နာမည်ကတော့အရှိဆုံးမှာ channel နာမည်အနောက်မှာပါဒီမှာ save လိုက်ပြီဆိုရင်ရနော်ကျွန်တော်ကတော့ဒီမှာ folder လေးနဲ့တစ်ခုချင်းစီလိုက် save ထားတယ်နောက်တစ်ခုကကျတော့ save or image channel to single file နဲ့ဒီဟာတွေအကုန်လုံးကိုသူက composite လုပ်တဲ့သဘောတရားပဲဒါပေမဲ့ဘာမှပြင်ဆင်ခြင်းတော့မရှိဘူးသူ normal ရှိတဲ့ဟာတွေအကုန်လုံးပဲ single file နဲ့မှာပဲ save တာပါ save လားဆိုတော့ save တာတော့နည်းပါတယ်လောက် image ကကြတော့ကျွန်တော်ဒီနောက်က image တွေကိုပြန်ယူတာပါဒီဟာပြန်ယူ open ပြန်ဖွင့်တဲ့သဘောပါဒီပုံမှာပဲ open ပြန်ဖွင့်တဲ့သဘောပါဒီနေ့ကတော့ runner element မှာ material id နဲ့ runner id နဲ့ material id color က material id color ကိုပါတော့လိုသလိုcustomize လုပ်လို့ရတယ် runner id ကကြာမရဘူးအဲ့တော့ material id ဥပမာကျွန်တော်ဒီ material ကို id ပေးလိုက်မယ်ကျွန်တော်ဒီမှာပေါ့နီအောင်ဆိုပါစို့သူနဲ့ရှိသမျှဟာတွေအကုန်လုံးကျွန်တော် material id color channel ပါခဲ့မယ်ဆိုဖွင့်မယ်ဆိုသူနဲ့ပတ်သက်တဲ့ဟာတွေအကုန်လုံးသူအနီအောင်ဖြစ်သွားအောင်အဲ့လိုသဘောတရားပါကျွန်တော် diffuse တွေ share တွေကတော့ဒါဆို share ပါသူအရေးကြမဲ့ဟာတွေအကုန်လုံးပြီးရင် environment light ကလာတဲ့ဒီ light ကလေးတွေကိုသူတလျာချင်းတွေခွဲထုတ်ပေးတာပါဒီနေ့ချုပ်ကတော့ RGB channel ကနေပြီးတော့ရှိသမျှဟာတွေကိုကျွန်တော်တို့တလျာချင်းတွေခွဲထုတ်ပေးတာ reflection ဆိုလဲ reflection layer refraction ဆိုလဲ refraction layer diffuse ဆိုလဲ diffuse layer အဲ့လိုခွဲထုတ်ပြီးတော့ကျွန်တော်တို့ဒီမှာနော် right click တင်ပြီးတော့ဥပမာကျွန်တော် self illumination လိုချင်တယ်ဆိုနှိပ်ထားပါနော်နှိပ်လို့ဒီထဲမှာပါမှတာလင်းသူကဒီမှာ channel မှာပါမှာပါဒီလိုဓာတ်တွေအကုန်လုံးမပါဘူးဆိုရင်တော့ပါဖို့တော့မများပါဘူးအဲ့တော့အများအားဖြင့်ဘာသုံးလဲဆိုရင်ကျွန်တော် runner id ယူတယ်ဘာလို့ဆိုဒီဟာလေးတွေပဲထည့်ခြင်းလို့ sorry ဒီလိုမျိုးပေါ့ selection လုပ်တဲ့အခါလေးလွယ်ကူကျွန်တော် runner id ယူတယ်နောက်တစ်ခုကဘာယူလဲဆိုရင် global illumination ယူတယ် light mist ယူတယ် light mist ကညာပိုင်းညမှာယူတာညာပိုင်းမဖြစ်ဒီလို light ကလေးတွေပေါ့တစ်ခုထပ်ပြီးတော့ဘိုးဆိုနေနဲ့ဒီကောင်နဲ့ပါဆိုနှစ်ခုထပ်ပို့သွားတာပေါ့နှစ်ခုထပ်ပို့လဲဆိုရင် light mist ယူတယ်ဒါပေမဲ့ကိုကဒီ light တင်းလေးပြန်ပြောင်းကျင်ပါပါယူထားလဲမမားပါဘူးဘာမှမဖြစ်ပါဘူးပြီးတော့ light တင်း channel light တွေပါနေတဲ့အတွက်ယူပေးရတယ်ပြီးရင်နောက်ယူတာများသောကျွန်တော် reflection ယူတယ် refraction ယူတယ် specular ယူတယ် shadow တွေပါရတော့ယူတာရှာတယ်ဒီလို total light တွေလည်းယူတာရှာတယ်အဲကျွန်တော်ဒီကောင်တွေပေါ့ diffuse တွေပါတွေမှာပေါ့ geometry normal မှာတော့မပါဘူး light mist လည်းမပါဘူး lightning တို့ဒီမှာဆိုကျွန်တော် denoise မှာလေအမှန်ကြီးလေးချစ်ပေးထားဗျာပြောချင်တယ်ဆိုသူ့ layer မှာ denoise ပွင့်တာနည်းနည်းလေးပြောက်ကလေးလုံးဝမရှိတော့တာပေါ့အဲ့တော့ဒီနေ့ကတော့ runner element အကြောင်းပါပဲကျွန်တော်တို့နောက်ဗီဒီယိုတစ်ခုမှပြန်လည်ဆုံတွေ့ကြပါမယ်